မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီနေ့ February 5ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကျွန်မဂျာမောင်းကကောက်နှုတ်တင်ဆက်ပေးပါမယ်ဦးဆုံးအနေနဲ့ပြောပြမှာကတော့ဒီမော့ဆိုမှာစာသင်ကျောင်းပုံကျဲခံရပြီးကလေး၄ဦးသေဆုံးခဲ့ရတဲ့သတင်းပါကရင်နီပြည်နယ်ဒီမော့ဆိုမြို့အနောက်ခြမ်းကဆစ်ဆောင်ကလေးငယ်တွေစာသင်ကျားနေတဲ့ကျောင်းဒီမနက်ပိုင်းပုံကျဲခံရပြီးကလေး၄ဦးသေဆုံးသွားပါတယ်ဒါအပြင်10ဦးထပ်မံထိခိုက်ဒဏ်ရာရသွားတယ်လို့သိရတာပါပုံကျဲခံရတဲ့စာသင်ကျောင်းကတော်စီအီဂျေရွာကစာသင်ကျောင်းဖြစ်ပြီးဆစ်ဆောင်ကလေးတရာကျော်ပညာသင်ကြားနေတဲ့ကျောင်းပါဒီမနက်စင်နိုင်ဝန်းချင်မှာဆေးရည်ပြတ်မှန်မဟုတ်ပဲဆစ်ဆောင်ကလေးတွေနဲ့ရွာကန်ကလေးတွေပညာသင်ကြားနေတဲ့စာသင်ကျောင်းကိုလေရင်နဲ့ဘုံနှစ်ချိန်ကျဲချတာလို့ကရင်နီမှာဆစ်ဆောင်ကူညီရေးဆောင်ရွက်နေတဲ့ Jobs for Kaya ကဓာတ်ပုံတွေနဲ့ဖော်ပြပါတယ်ဘုံကျဲတက်ခတ်မှုကြောင့်အသက်17နှစ်ကနေ23နှစ်ကြာကလေးငယ်ယောက်ျားလေး4ဦးသေဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရသူကလေးငယ်10ဦးကျော်ရှိတယ်လို့အသိပေးပါတယ်ဒေသရေးမီဒီယာကန္နာယဝရီတိုင်းစ်ရဲ့ဖော်ပြချက်အရဘုံကျဲခံရတဲ့စာသင်ကျောင်းဟာအလဲတန်းကျောင်းဖြစ်တယ်လို့သိရပါတယ်။ဓာတ်ပုံနဲ့ရုပ်သံမှတ်တမ်းတွေအရကျောင်းဆောင်ရဲ့အမိုးတွေနယံတွေပျက်စီးသွားတာတွေ့ရသလိုသွေးစွန့်နေတဲ့ထမင်းကြိုင်တွေကိုလည်းတွေ့ရပါတယ်။ကျောင်းဆောင်တွေကမြေပြင်မှာကလေးငယ်တွေရဲ့အကြောင်းလွယ်အိတ်တွေစာအုပ်တွေလည်းပြန့်ကျဲနေတာတွေ့ရပါသေးတယ်။ဒါ့အပြင်ကျောင်းဝင်းထဲမှာစစ်ကောင်စီတပ်ကကျဲချထားတဲ့ဘုံရဲ့အစိတ်အပိုင်းကိုလည်းမြင်တွေ့ရပါတယ်ရှင်။ဒုတိယသတင်းကတော့မြန်မာနယ်စပ်အနီးဘင်္ဂလားဒေ့ရှ်ဘက်ခြမ်းထဲကြီးကြလို့အရက်သား2ဦးသေဆုံးတဲ့သတင်းတင်ဆက်ပေးမှာပါ။နေဆက်အနေမြန်မာဘက်ခြမ်းမှာဖြစ်ပေါ်တဲ့တိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကိုဒီနေ့နေကင်ပိုင်းမှာမော်တာကြီးစံကျရောက်ပြီးအရက်သား2ဦးသေဆုံးခဲ့ရတယ်လို့ဘင်္ဂလားဒေ့ရှ်မီဒီယာတွေကဖော်ပြပါရတယ်။ Dhaka Tribune ရဲ့ဖော်ပြချက်အရဒီနေ့နေကင်ပိုင်း2နာရီခွဲချိန်ကဘန်ဒါဘန်ခရိုင်တွေကဆောက်လက်စာနေအိမ်အဆောက်အဦးကိုထိမှန်ခဲ့တာလို့သိရပါရတယ်။အဲ့ဒီဖြစ်စဉ်ကြောင့်အသက်50အရွယ်ရိုဟင်ဂျာလူသမားအမျိုးသားနဲ့ဘင်္ဂလားဒေ့ရှ်အမျိုးသမီးတို့မြန်မာတွင်တိတ်ဆုံးခဲ့ရတယ်လို့ Dhaka Tribune ကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်းဘင်္ဂလားဒေ့ရှ်ဘက်စီမော်တာကြီးစံ73ခုနဲ့အနက်ကြီးတစ်ထောင်ကျောက်လို့မြန်မာစစ်ကောင်စီစီဘင်္ဂလားဒေ့ရှ်ကကန့်ကွက်စာပြို့ထားပါတယ်။လက်ရှိမှာတော့မနေ့ကစပြီးမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်အနီးမောင်တော်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့နေကြားဆောင်စခန်းတွေဖြစ်တဲ့တောင်ပြိုလက်ဝဲလက်ရာစခန်းနှစ်ခုကိုရခိုင်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတာပါ။အဲ့ဒီတိုက်ပွဲအတွင်း AA ကတောင်ပြိုလက်ရာစခန်းကိုသိမ်းယူရမှာနေကြားဆောင်ရဲ့60နီးပါးဘင်္ဂလားဒေ့ရှ်ထဲဝင်ပြေးခဲ့ရပါတယ်ရှင်။ဆက်ပြီးပြောပြမှာကသိမ်းယူထားတဲ့မန်တုံမြို့စစ်ကောင်စီတပ်ရင်းစီ TNLA ကောင်ဆောင်ပိုင်းသွားရောက်တဲ့တဲ့တင်ပါ။ပြီးခဲ့တဲ့နှစ်ကုန်ပိုင်းကသိမ်းယူထားတဲ့ရှမ်းမြောက်ဒေသကမန်တုံမြို့စစ်တပ်တပ်ရင်းကိုတအောင်းတပ် TNLA ကောင်ဆောင်ပိုင်းတွေသွားရောက်ကြည့်ရှုခဲ့တယ်လို့ TNLA ဒီနေ့မှသိပေးပါရတယ်။မန်တုံမြို့ခြေဆိုင်ခြေလင်းတပ်ရင်းအမှတ်ခလာရ130ရဲ့တပ်ရင်းကို TNLA ကောင်ဆောင်နှစ်ဦးနဲ့အတူ NUG အစိုးရဒုဝန်ကြီးတို့ February 3ရက်နေ့ကသွားရောက်ကြည့်ရှုခဲ့တာလို့သိရပါတယ်။ခရီးစဉ်အတွင်း TNLA ဒုဥက္ကဋ္ဌဗိုလ်ချုပ်တာချုပ်ကြားအထွေထွေအတွင်းရင်းမှုဗိုလ်မှူးချုပ်တာပုံကျော် NUG Federal ရေးရာဒုဝန်ကြီးမိုင်းဝင်းထူနဲ့တအောင်းနိုင်ငံရေးအတိုင်ပင်ခံကော်မတီအတွင်းရင်းမှုမိုင်းနိုင်ကောင်စားတို့ပါဝင်ပါတယ်။ခလာရ130တက်ရင်ရဲ့တက်တွင်အခြေအနေဖြက်စီးသွားတဲ့အဆောက်အဦတွေကိုကြည့်ရှုခဲ့တဲ့မှတ်တမ်းဓာတ်ပုံတွေကို TNLA ကထုတ်ပြန်ပါတယ်။မန်တုံမြို့သိမ်းတိုက်ပွဲကို TNLA ကဆင်နွှဲရမှာ2023ခုနှစ်ဒီဇင်ဘာ22ရက်နေ့မှာမန်တုံမြို့ဆောင်တပ်ခလာရ130ကိုသိမ်းယူနိုင်ခဲ့တာဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းကတော့ပြည်ပအလုပ်ကိုင်ဝန်ဆောင်မှုအသင်းကို NUG ဖျက်သိမ်းတဲ့သတင်းတင်ဆက်ပေးမှာပါ။စစ်အာဏာရှင်စနစ်တည်မြဲရေးအတွက်တက်တက်ကြွကြဆောင်ရွက်နေလို့ဆိုပြီးမြန်မာပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအသင်း MOEAA ကို NUG အစိုးရလုပ်သမားဝန်ကြီးဌာနကဒီနေ့မှဖျက်သိမ်းကြောင်းကြေညာပါရယ်။MOEAA ကိုဖျက်သိမ်းရတဲ့အကြောင်းရင်းတွေကို NUG ကဖော်ပြရမှာစစ်ကောင်စီနဲ့ပူးပေါင်းတာမြန်မာလူသားတွေလူအခွင့်အရေးချိုးဖောက်ခံရတာကိုဖြေရှင်းမပေးတာနိုင်ငံသားဝင်ဝင်ရဖို့မြန်မာလူသားတွေစီကနေစစ်ကောင်စီက PRP အခွင့်အောက်ယူတာတွေကိုအကောင့်ထဲပေါ်တာကြောင့်ဖြစ်တယ်လို့ပြောထားပါတယ်။ဒါအပြင်အလုပ်သမားတွေအပေါ်အေဂျင်စီဝန်ဆောင်ခအစမတန်ကောက်ယူတာလုပ်ငန်းခွင်စီအယောင်မပို့ဆောင်တဲ့အချက်တွေကိုလည်း NUG ကထောက်ပြထားပါတယ်။ဒါကြောင့် MOEAA ကိုမတရားအသိသတ်မှတ်ပြီးအပြီးတိုင်ဖျက်သိမ်းလိုက်တယ်လို့NUG ကကြေညာထားတာတွေ့ရပါတယ်ရှင်။ People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရည်ကြည်သလဲ။ကိုဝင်ဆောင်တရေစတဲ့ချင်းကနေကလေးအသက်နှစ်နှစ်ထီကာလာကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်။ရက်တထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလအတွင်းအာဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်